မင်္ဂလာပါရှင်တပတ်အတွင်းမှာဖြစ်ပွားခဲ့တဲ့ထူးခြားတဲ့မူကင်းဖြစ်စဉ်တွေကိုရွေးချယ်တင်ဆက်ပေးနေတဲ့ Crime Reporter အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။အခုတပတ်အတွင်းမှာဆိုလို့ရှိရင်တော့မန္တလေးမှာဖြစ်ပွားခဲ့တဲ့တနက်ဖြစ်ခတ်မှုဖြစ်စဉ်မှာဖမ်းမိထားတဲ့သူကို CID ကနေပြီးတော့စစ်ဆေးနေပြီဆိုတဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီတနက်ဖြစ်ခတ်မှုဟာဆိုရင်တော့မန္တလေးမြို့ချမ်းမြသာစီမြို့နယ်ကလူစီကားရလမ်းမပေါ်မှာဩဂတ်စ်လ13ရက်နေ့မနက်7နာရီလောက်ကဖြစ်ပွားခဲ့တာပါ။ဘန်ကနေပြီးတော့ဆိုင်ကယ်နဲ့ပြန်လာကြတဲ့လင်မယား2ဦးစီကနေပြီးတော့ပတ်စံပါမယ်လို့ထင်ပြီးတော့လူရရကနေတနက်ပြက်ခတ်မှုဖြစ်ပွားခဲ့တာဖြစ်ကြောင်းဖမ်းမိထားသူအမျိုးသားကရဲတပ်ဖွဲ့ထံကိုထွက်ဆိုထားကြောင်းကိုလည်းသိရပါတယ်။ဒီလိုတနက်နဲ့ပြစ်ခံရတဲ့လင်မယားဟာဆိုရင်တော့ဆိုင်ကယ်စီးလာတာဖြစ်ပြီးတနက်သမားဟာလည်းဆိုင်ကယ်နဲ့ဖြစ်ကတနက်နဲ့ပြစ်ခတ်ခဲ့တာဖြစ်ကြောင်းညဉ့်ညတွေ့ရှိသူတွေကဆိုကြပါတယ်။တနက်နဲ့ပြစ်တယ်ဆိုတဲ့အမျိုးသားကိုဖြစ်စဉ်ဖြစ်ဖြစ်ချင်းမှာပဲအနည်းပတ်ဝန်းကျင်ကလူတွေကနေပြီးတော့ဝိုင်းဝန်းဖမ်းဆီးပေးခဲ့တာဆိုပြီးလည်းသိရပါတယ်။အခုလက်ရှိမှာဆိုရင်တော့ဖမ်းမိထားတဲ့ဒီအမျိုးသားကို CID ကိုလွှဲပြောင်းစစ်ဆေးနေတယ်လို့အောင်ပင်လယ်နယ်မြေရဲတပ်ဖွဲ့စခန်းကစခန်းမှုရဲအုပ်စိန်ထွန်းဦးကဆိုပါတယ်။တနက်နဲ့ပြစ်ခတ်ခံရမှုကြောင့်အမျိုးသမီးကတော့ခေါင်းကိုကြည့်ထိပြီးဆုံးမသွားကအမျိုးသားကတော့တနက်တန်ရနှစ်ချက်ရရှိပြီးတော့မန္တလေးပြည်သူစေယုံကြည်မှာအခုလက်ရှိမှာတော့စေကုသမှုခံယူနေရဆဲဖြစ်ကြောင်းလည်းသိရပါတယ်။တနတ်သမားကိုတော့လက်နက်ဥပဒေပုံမှလူသတ်မှုလူရမှုကျူးလွန်ရာမှာအလိုလျောက်နာကျင်စေမှုတွေနဲ့အတူအမှုဖွင့်ထားကြောင်းကိုလည်းသိရပါတယ်။နောက်ထပ်မှုကင်းဖြစ်စဉ်တစ်ခုကတော့ရဲတပ်ဖွဲ့ဝင်2ဦးစကားများပြီးတော့တနတ်ပြစ်ခတ်မှုဖြစ်ပွားခဲ့တဲ့အကြောင်းကိုရွေးချယ်ထားပါတယ်။မန္တလေးမှာပဲဒီအပတ်အတွင်းမှာတနက်ပြက်ခတ်မှုတစ်ခုထပ်မံဖြစ်ပွားခဲ့တာပါ။မဟာအောင်မြေမြို့နယ်မှာရှိတဲ့ရဲကင်းတစ်ခုမှာရဲဘော်နဲ့ဒူးတက်ချက်တို့စကားများရာကနေပြီးတနက်နဲ့ပြက်ခတ်မှုဖြစ်ပွားခဲ့တာဖြစ်ကြောင်းကိုသိရပါတယ်။ဩဂတ်စ်လ16ရက်နေ့ည9နာရီဝန်းကျင်လောက်ကရဲတပ်ဖွဲ့ဝင်2ဦးအချင်းချင်းစကားများကြပြီးတော့ရဲဘော်ကဒူးတက်ချက်ကိုတနက်နဲ့ပြစ်လိုက်တဲ့အတွက်ကြောင့်ဒဏ်ရာရပြီးတော့မန္တလေးစစ်ရုံမှာစေကူသားမှုခံယူနေရတယ်ဆိုပြီးသိရပါတယ်။စကားများရင်ဖြစ်တဲ့သဘောပါတန်ရာကတော့တိတ်တော့မပြင်းပါဘူးလှဲကင်းလှဲတဲ့နေရာမှာသုံးတဲ့တနတ်ပါကြံတဲ့အပိုင်းကတော့စစ်စင်းနေစေဖြစ်ပါတယ်ဆိုပြီးမဟာအောင်မြေမြို့နယ်ရဲတပ်ဖွဲ့မှူးရဲမှူးတင်ထွန်းအောင်ကပြောပါတယ်လှဲကင်းလှဲဖို့ပြောရာကနေတဆင့်စကားများပြီးတော့ရန်ဖြစ်ကြတာပါရောဘာကြီးဆိုတော့တန်ရာကတော့တိတ်မပြင်းပါဘူးဖြစ်တဲ့သူကိုတော့ရဲစခန်းမှာဖမ်းဆီးထားပြီးရဲစီကံဥပဒေနဲ့အညီအရေးယူသွားမှာပါဆိုပြီးမန္တလေးတိုင်းဒေသကြီးရဲတပ်ဖွဲ့မှူးရုံးကအကြီးတန်းအရာရှိတဦးကဆိုပါတယ်ပြီးခဲ့တဲ့ဇွန်လလအတွင်းကလည်းအေယာဝတီတိုင်းမှာရဲတပ်ဖွဲ့ဝင်အချင်းချင်းစကားများပြီးတော့ဓားထုတ်မှုဖြစ်ကတဦးသေဆုံးခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါသေးတယ်ဒီတစ်ပတ်ရဲ့ထူးထူးခြားခြားမှုကင်းဖြစ်စဉ်တွေကနောက်ဆုံးအနေနဲ့တင်ဆက်ပေးမှာကတော့ဖနက်ထဲကိုဖွက်ပြီးတော့တယ်လာတဲ့စိတ်ကြွဆေးပြားတထောင်ကျော်ရန်ကုန်လေစိတ်မှာဖမ်းမိခဲ့တဲ့အကြောင်းကိုတင်ဆက်ပေးမှာပါ။ဒီစိတ်ကြွဆေးပြားတထောင်ကျော်ကိုမိမစီကတိပါတောက်ဖက်နဲ့တည်းအတွင်းကိုထည့်ပြီးတော့မလေးရှားနိုင်ငံကိုတည်ဖို့အတွက်ကြိုးပမ်းခဲ့တဲ့သူတွေကိုရန်ကုန်လေစိတ်မှာဖမ်းမိခဲ့ကြောင်းသိရပါတယ်။ဩဂတ်စ်လ14ရက်နေ့ညပိုင်း10နာရီခွဲမှာရန်ကုန်လေစိတ်ကနေပြီးတော့မလေးရှားကိုထွက်ခွာမဲ့မျိုးသမီး2ဦးနဲ့အမျိုးသား1ဦးတို့ရဲ့ပါဆယ်တော့ဟာဆိုရင်တော့အိတ်ရွှေးကိုဖြတ်တဲ့အချိန်မှာမတင်ကားပွဲရာပုံရိပ်တွေကိုတွေ့ခဲ့ရတဲ့အတွက်ကြောင့်ဖွင့်ဖောက်စစ်ဆေးတဲ့အခါမှာတော့မေမစီဂတိပါဖက်နဲ့ရဲ့တောက်တွေအတွင်းမှာဖွက်ထားတဲ့စိတ်ကြွဆေးပြားတွေကိုဖမ်းမိခဲ့တာပါအဲ့ဒီအိတ်ထဲမှာဆိုရင်တော့မေမစီဂတိပါအရန်40နဲ့ပါတိတ်အထက်20ဖားခဲ့ပြီးတော့စစ်ဆေးတဲ့အခါမှာဖက်နဲ့ဆက်တန်ရရဲ့တောက်တွေမှာအံဝတ်တွေပြုတ်လုပြီးတော့ထည့်ထားတဲ့စိတ်ကြွဆေးပြားတထောင်ကျော်ကိုဖမ်းမိခဲ့တာဖြစ်တယ်ဆိုပြီးတော့သိရပါဗျ။မူရစေဝါတယ်ဆောင်လာတဲ့သူတွေကိုဖမ်းမိနိုင်ဖို့အတွက်မူရတပ်ဖွဲ့စုကပုံမှန်တတန်တင်ကားပွဲရရှိမရှိပြီးရင်တော့ခရီးစဉ်လမ်းကြောင်းအစရှိတဲ့အချက်တွေနဲ့တိုက်စစ်လေးရှိတာဖြစ်ပြီးတော့စပ်ပစ္စည်းတွေနဲ့လည်းစစ်ဆေးနေတယ်ဆိုပြီးတော့လည်းမူရစ်တပ်ဖွဲ့ကအရာရှိတဦးကဆိုပါတယ်အခုလက်ရှိမှာဆိုရင်တော့ဒီလိုမူရစ်စေဝါတန်ဆောင်လာသူ3ဦးကိုမူရစ်ဥတွေနဲ့အရေးယူထားကြောင်းပြည်ထောင်ဝင်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်တပတ်အတွင်းကထူးခြားတဲ့မှုကင်းဖြစ်စဉ်တွေကိုရွေးချယ်တင်ဆက်ပေးနေတဲ့ Crime Reporter အစီအစဉ်ကိုတော့အဖတ်စဉ်စနေနေ့တိုင်းမှာကြည့်ရှုနိုင်မှာဖြစ်ပါတယ်